marketing နဲ့ပတ်သက်ပြီးတော့လေ့လာခြင်းတဲ့သူတွေအတွက် top 5 marketing YouTube channel 5ခုကိုဖော်ပြပေးသွားမှာပဲဖြစ်ပါတယ်YouTube က entertainment သက်သက်မဟုတ်တော့ပဲ marketing အတွက်ပါအရေးပါတဲ့ platform တစ်ခုဖြစ်လာတာကိုအားလုံးသိပြီးသားဖြစ်မှာပါဒီနေ့မှာတော့ subscribe လုပ်ကိုလုပ်ထားတဲ့ marketing နဲ့ပတ်သက်တဲ့ YouTube channel 5ခုကိုဖော်ပြပေးသွားမှာပဲဖြစ်ပါတယ်ပထမဆုံး YouTube channel တစ်ခုကတော့ 𝚑𝚊𝚗𝚒 ရဲ့ YouTube channel ပဲဖြစ်ပါတယ်𝚑𝚊𝚗𝚒 ကတော့ YouTube မှာလူသိများတဲ့ online marketer တစ်ဦးပဲဖြစ်ပါတယ် YouTube income တွေအများကြီးရဖို့အတွက် inspiration တစ်ခုလိုတောင်သူ့ကိုဆိုကြပါတယ်သူ့ရဲ့နာမည်ကြီးတဲ့ content တွေကတော့ weekly marketing podcast တွေပဲဖြစ်ပါတယ် This came out last week. It has 130,000 and it's very active. Each post gets, hundreds. နောက်ထပ်ဒုတိယမြောက် channel တစ်ခုကတော့ 𝑆𝒉𝑎𝑟𝑒 ရဲ့ YouTube channel ပဲဖြစ်ပါတယ်ဒီ channel မှာတော့ online marketer တွေအတွက်အကျိုးရှိစေမယ့် content idea တွေ productivity tip တွေကိုပြောပြလေးရှိပါတယ်နောက်ပြီး 𝑆𝒉𝑎𝑟𝑒 ရဲ့ channel က consistency ရှိတယ်လို့နာမည်ကြီးပြီးတော့ content တွေကိုလည်း case study တွေနဲ့ရှင်းပြပြလေးရှိတာဖြစ်တဲ့အတွက်ကြောင့် subscriber များတဲ့ YouTube channel တစ်ခုပဲဖြစ်ပါတယ်နောက်ထပ် channel တစ်ခုကတော့ Brian Dean ရဲ့ YouTube channel ပဲဖြစ်ပါတယ် Blacklinko လို့ခေါ်တဲ့ search engine optimization SEO ကိုစတင်တည်ထောင်ခဲ့တာတော့ Brian ပဲဖြစ်ပါတယ် I'm Brian Dean, the founder of Backlinko. And today I'm going to show you 9 proven strategies for getting subscribers on YouTube. And some advanced techniques I've never seen anyone else talk about. Keep watching. အဲ့အတွက်ကြောင့် Brian Dean channel မှာဆိုလို့ရှိရင် SEO fee ကိုစိတ်ဝင်စားကြတဲ့သူတွေအတွက် link baiting, content marketing strategy, SEO concept စတာတွေကိုစဉ်ဆက်မပြတ်တင်ပေးလေးရှိတဲ့ channel တစ်ခုပဲဖြစ်ပါတယ်နောက်ထပ် channel တစ်ခုကတော့ 𝚑𝚑𝚗𝚔ရဲ့ YouTube channel ပဲဖြစ်ပါတယ်𝚑𝚑𝚗𝚔ကတော့ 𝑆𝒉𝑎𝑟𝑒 လို့ခေါ်တဲ့ online marketplace ရဲ့စုံတူထင်သူတယောက်အနေနဲ့လူသိများလာတာဖြစ်ပါတယ်𝚑ရဲ့ channel မှာဆိုလို့ရှိရင် marketing အတွေ့အကြုံတွေ entrepreneurship အကြောင်းတွေ real life interview တွေကိုအမြဲတင်ပေးလေးရှိတာဖြစ်တဲ့ကြောင့် best business channel ထဲမှာအမြဲရှိနေတဲ့ channel တစ်ခုလည်းဖြစ်ပါတယ်နောက်ဆုံး channel တစ်ခုကတော့ 𝚑𝚑𝚑𝚑𝚑 ရဲ့ YouTube channel ပဲဖြစ်ပါတယ်ဒီ channel မှာဆိုရင် 𝚑𝚑𝚑𝚑𝚑 ကသူမရဲ့ subscriber တွေအတွက် Instagram မှာဘယ်လိုမျိုး promote လုပ်ရမလဲဆိုတဲ့ marketing strategy တွေကိုဦးစားပေးတင်ပေးလေးရှိပါတယ်ဒါအပြင် YouTube marketing tip တွေကိုပါမျှဝေလေးရှိတာဖြစ်တဲ့ကြောင့်လေ့လာတဲ့ YouTube channel တစ်ခုပဲဖြစ်ပါတယ်ကျွန်တော်အခုပြောပြပေးသွားတဲ့ YouTube channel တွေကနေ YouTube marketing tip တွေ strategy တွေကိုလေ့လာပြီးတော့အောင်မြင်တဲ့ YouTuber တွေဖြစ်ကြပါစေလို့ဆုမွန်ကောင်းတောင်းပေးလိုက်ပါတယ်ကျွန်တော်ရဲ့အခုဗီဒီယိုလေးကမိတ်ဆွေတို့အတွက်အကျိုးတစ်စုံတရာရှိခဲ့မယ်ဆိုလို့ရှိရင်ကျွန်တော်ရဲ့ YouTube channel လေးကိုလည်း subscribe လုပ်ခဲ့ဖို့မမေ့ပါနဲ့အားလုံးကိုကျေးဇူးတင်ရှိပါတယ်နောက်ဗီဒီယိုတွေမှာပြန်လည်ဆုံတွေ့ကြပါမယ်